ဘန်ဝေးတွေကဒီမထားပါဘူးဘန်ဝေးထားလဲပေါ်တာပါပဲအဲ့ဒါကြောင့်မလို့ထားလဲမထားတော့ဘူးဆိုတော့ဘာပဲပြောပေါ်နော်နေမရလို့ဖြစ်လာမှာတော့ရောက်နေတယောက်တိုင်တိုင်ဝင်ကြီးနေနိုင်နိုင်တယ်ပေါ့နော်ဟိုဟိုကပြောဒီကပြောတယ်ဆိုတာတွေအဲ့ဒါတွေကဝင်နေတော့လုံးဝလက်မခံပါဘူး ဘယ်လိုလုံးလုံးချင်းထားတဲ့တယ်လေခေါ်ရဲ့အပစိုက်တွေဟိုပစိုက်ကိုဒီညနေနေ့ရတင်တာတွေအတူအလဲကြီးလိုက်တာပေါ့ဘယ်လောက်ရှိရဲ့ဘယ်လောက်ရှိရဲ့ဆိုတာသိလေအဲ့ဒါဘက်ကျတော့ယူတယ်ယူတဲ့ပစိုက်ကလည်းဘယ်လောက်ရှိရဲ့ဘယ်လောက်ရှိရဲ့ဆိုတာပြောတာပေါ့နော်ဘယ်လောက်တော့ပါမလို့ဘယ်လောက်ရှိလို့ဆက်မလို့ပါဘူးလို့ပါဘူးဒါတွေကအာဒီနေ့ဇာကလေးကတော့ဒါ ကွန်တာချူရိုက်တဲ့မေတ္တာဟူသည်ဆိုတဲ့ဇလန်တွဲပေါ့ကွန်တာချူပရိုဒက်ရှင်ရပေါ့နော်ရိုက်တာခင်နာရိုက်ခုတာမေတ္တာဟူသည်ဆိုတဲ့ဇလန်တွဲလေးပါဒီကရိုက်တာနဲ့ပါဝင်မယ်ဆိုဥက္ကံကတော့ထုံးစံတိုင်းပါပဲရွာထဲမှာဟိုပါပေါ့ရွာလူကြီးရွာလူကြီးရွာလူကြီးကဟိုမြတ်မြတ်တတ်တဲ့အုတ်ချုပ်တတ်တဲ့ရွာလူကြီးတယောက်အနေနဲ့ဒီကမ်းမှာပါဝင်ထားပါတယ်ဒီကမ်းဒီဝါကျတော့ဒီက
ပြောမှာဗီတာဟိုဒီဆိုတဲ့ဆက်လက်တော့ပါတော့ဒါခေါ်တာချိုးပါရင်ဟိုတခေလာတဲ့ထားကြီးအဲဒီဝါရိုးတွေပေါ့နော်ဆိုတော့အဲဒီဝါကလာတဲ့ထားကြီးအမေနေရာနေပြုံးဆောင်တာကပါရွာမှာပတ်စံကိုအတိုးပတ်စံချီစားတယ်ပေါ့နော်အတိုးပေးစားတယ်ချစ်ဒီချစ်ဒီပေါ့ဆိုးဆိုးမိမ့်မတယောက်ကြီးအရင်ပြုံးဆောင်တာချစ်ဒီနေရာပါဝင်တာပေါ့ ယူမတို့ခရောက်ဘူးဟဲ့ဆာသမီးဆာသမီးတယ်မှာလေဘယ်မှာလဲပျက်ပြစ်တာပြောစမ်းပါယူရဲ့ငါသမီးပါပြစ်နေလို့လေအမလေးအားအေးဆေးပါဒါသူ့ရှိလဲသူ့တုံးကိုရှိလဲသူ့တုံးပေါ့အဲ့လိုပေါ့သူရှိလဲသူ့တုံးနဲ့ကိုရှိလဲသူ့ပဲတုံးနဲ့အဲ့ဒီပါဟုတ်ပါဘူးအဲ့တော့ဘယ်လိုပြောမလဲဆိုတော့ဒါလင်းမရရင်လို့ဖြစ်လာပြီဆိုရင်ဟိုကိုင်တို့ကကာရကရိုက်လို့ဘယ်လောက်ဖေးရရဆုတင်တာဆုနော်
ပုံးဝင်လင်းလင်းပဲဟိုဟိုဘာလို့ပြောမလဲဆိုတော့ဘန်းငွေတွေပါတယ်မထားပါဘူးဘန်းငွေထားလဲပေါ်တာပါပဲအဲ့ဒါကြောင့်မလို့ထားလဲမထားတော့ဘူးဆိုတော့ဘာပဲပြောပေါ့နော်လင်းရင်မရလို့ဖြစ်လာမှာတော့ရောက်နေတယောက်တိုင်းတိုင်းဝင်ဝင်ညင်းညင်းနိုင်နိုင်တယ်ပေါ့နော်ဟောဟိုဟိုကပြောဒီကပြောတယ်ဆိုတာတွေအဲ့ဒါတွေကအဲရောက်မယ်လို့ကတော့လုံးဝလက်မခံပါဘူးဘုရားလည်းလုံးလုံးချုံထားတဲ့တယ်လေသူခေါ်ရဲ့ပတ်စပ်ရည်တွေပတ်စပ်ကိုတင်ငင်းနေနေတင်တာတွေအတူအားလည်းကြည့်လိုက်တာပေါ့ဘယ်လောက်ရှိရဲ့ဘယ်လောက်ရှိရဲ့ဆိုတာသိလေအဲသူဘန်းငွေပဲပေါ့ညနေကဘန်းငွေတွေလည်းဆက်ပြီးသားအဲတော့ပဲကြတော့ယူတယ်ယူတဲ့ပတ်စပ်ကိုလည်းဘယ်လောက်ယူရဲ့ဘယ်လောက်ရဲ့ဆိုတာပြောတာပေါ့နော်အဲမလုတော့ပါဘန်းငွေဘန်းငွေလို့ဆက်မလုပါဘူးလုပါဘူးဒါတွေကအဒီဝါကဟာတာကားတွေပါဟုတ်တယ်အဒီဝါငားကားလောက်တွေ့လိုက်တယ်အဒီဝါဟာတာကားများပါလေဟာတာကားကြီးပါလေဒါရင်းရင်းခုံစရာမရှိပါဘူးရှိပါဘူးကိုမရလေဒါကိုရမယ့်သူအဒီဝါရင်းခုံသွားပြီးအားပေးရမှာလေဆိုတော့ဒါဒါသူများတွေရင်းခုံပြီးတော့သွားပြီးအားပေးမှာပါဘူးမှမပေးပါဘူးသူကတော်တဲ့လူတွေတက်တဲ့လူတွေရပါလိမ့်မယ်မပေးပါဘူးဒီနေ့တည်းမှာပြတဲ့ကားရည်တွေကတကယ်တော်တဲ့တက်တဲ့သူစံချိန်စံညွှန်းနဲ့ကိုက်ညီတဲ့သူရမှာပါလို့ပြောချင်ပါတယ်ဒါတွေမပေးဘူးဒါနိုင်သေးတယ်နော်မလေးဘုသခင်ရဲ့လာတင်သားကြီးဒေသရှင်လာတင်သားကြီးကလည်းပါဝင်ပြီးအားဖြစ်ထားတယ်။ဒါလိုပဲလည်းအားဖြစ်ထားတဲ့အတွဲဒီကားလေးကိုလည်းကြီးစုအားပေးကြပါလို့အဲဒါရင်လည်းဒါတစ်ခက်နဲ့အားပေးကြပါလို့ဖိတ်ခေါ်ရင်းနဲ့အားလုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။